တို့ညာပြည့်သက်ကြီးမင်္ဂလာပါရှင်ဒီကနေ့မှာတော့ဆရာမင်းသူဝင်ရဲ့ကလေးပုံမြင်များစာအုပ်ထေကလူမိုက်ကံကောင်းဆိုတဲ့ပုံမြင်လေးကိုပြောပြသွားမှာဖြစ်ပါတယ်ရှင်တခါတုန်းကအိန္ဒိယပြည်ရွာလေးတရွာမှာပုံနာတစ်ယောက်ရှိတဲ့အဲ့ဒီပုံနာဟာညံလည်းမရှိဘူးပတ်စံလည်းမရှိဘူးဒါပေမဲ့သူ့မှာသားသမီးတွေတော့အများကြီးရှိတဲ့ဒီတော့သူတို့လင်မယားမိသားတစုဟာတရွာဝင်တရွာထွက်နဲ့အရက်လေးမျက်နာကိုလှဲ့ပြီးတောင်းစားရတော့တာပေါ့ဒီလိုလှဲ့လေတောင်းစားရင်မြို့ကြီးတစ်မြို့ကိုရောက်သွားတော့တထေးကြီးတဦးအိမ်မှာအလုပ်ဝင်လုပ်ကြတဲ့သူ့သားသမီးတွေကတထေးကြီးရဲ့နှွားတွေကိုကြောင်းကြရတယ်သူ့မိန်းမကတော့တထေးကြီးရဲ့အိမ်တွင်းအလုပ်ကိုလုပ်ရတယ်သူကတော့တထေးကြီးလက်တူလက်ရှိခိုင်းရတဲ့လက်ပါးစီအနေနဲ့အမှုထမ်းရတဲ့တနေ့ကြတော့တထေးကြီးသမီးကိုမင်္ဂလာဆောင်နဲ့မင်္ဂလာပွဲကြီးကိုကျင်းပတည်တော့တည်းမင်္ဂလာပွဲကြီးမှာတတို့သမီးတတို့သားနှစ်ဦးနှစ်ဖက်ကဆွေမျိုးတွေအပေါင်းအသင်းတွေဟာဝင်ကြထွက်ကြစားကြတောက်ကြနဲ့အင်မတန်ပျော်စရာကောင်းတာပေါ့လက်ပါစီပုံနာလဲတတကြီးကသူ့ကိုခေါ်ပြီးကျွေးလိုက်မယ်မွေးလိုက်မယ်ထင်ပြီးသူ့ရှာကတရွေတများများနဲ့ဖြစ်နေရှာတည်းစီဦးထောပတ်နဲ့လှုပ်ထားတဲ့မုံတွေကိုလည်းလဲမျိုးခိုက်အောင်စားလိုက်မဟဲဆိုပြီးပါဇက်တပြင်းပြင်းရှာတရှက်ရှက်နဲ့ဖြစ်နေတဲ့ဒါပေမဲ့ထေးကြီးကသူ့ကိုလည်းသတိမရဘူးသူ့အိမ်သားတွေကိုလည်းမိထားတာပေါ့ဒီတော့ပုံနာလဲစိတ်ပြက်တာပေါ့လေအဲ့ဒါနဲ့ညကြတော့သူ့မိန်းမကိုပြောတယ်ရှင်မရဲ့ကျုပ်တို့ကညံလဲမရှိဘူးပတ်စံလဲမရှိဘူးဒီတော့ဘသူကမှကျုပ်တို့ကိုလူရမသွင်းဘူးခိုင်းစရာရှိရင်တော့ခိုင်းမာရဲ့ပေးစရာကျွေးစရာရှိရင်တော့ကျုပ်တို့ကိုမိထားကြတာပဲဒီတော့ကျုပ်အကြံထုတ်ကြည့်တယ်ကျုပ်ဟာဘေးရင်တက်တက်တယ်လို့ဆိုရင်လူတွေကရိုသေလာကြလိမ့်မယ်အဲဒါကြောင့်ကျုပ်ကဘေးရင်တက်ချင်အောင်ဆောင်းမယ်ရှင်မကအခွင့်သာရင်တထေးကြီးကိုကျုပ်ဘေးရင်တက်ကြောင်ပြောပြပါဟုတ်ရဲ့လားလို့ခိုင်းတယ်အဲ့ဒီလိုအကြံထုတ်ပြီးတဲ့အခါမှာတော့ပုံနာဟာအိမ်ထဲကနေတိတ်တိတ်လေးထွက်သွားတယ်။မင်္ဂလာဆောင်အိမ်မှာလူတွေအိတ်မောကြလို့ငြိမ်နေတာကိုသိရတဲ့အခါမှာတော့မြင်းဆောင်ထဲကိုဝင်ပြီးတထေးကြီးရဲ့သမတ်သတို့သားစီးလာတဲ့မြင်းကိုဆွဲထုတ်သွားတော့တာပေါ့။အိမ်နဲ့အတော်ဝေးဝေးကိုရောက်တဲ့အခါမှာမြင်းကိုလူခွဲရတနေရာမှာအသာလေးဟွက်ထားလိုက်တဲ့။မနဲ့ကြတော့သတို့သားရဲ့မြင်းပျောက်တယ်ဆိုတော့ရှာလိုက်ကြတာနှံ့နေတာပဲ။ဒါပေမဲ့မတွေ့ကြဘူးတဲ့မင်္ဂလာဦးအခါမှာမြင်းပြောက်တယ်ဆိုတော့နမိတ်မကောင်းဘူးဆိုပြီးတထေးကြီးဟာအင်မတန်ကိုစိတ်ညစ်နေတော့တာပေါ့အဲ့ဒီခါမှာပုံနာရဲ့မယားကတထေးကြီးစီကိုသွားပြီးပြောတော့တာပေါ့လေအရှင်တထေးကြီးကျွန်တော်မရဲ့ယောက်ျားဟာဘေးရင်သုံးပုံတက်ပါတယ်ပစ္စည်းပြောက်ဟောရမယ်ဆိုရင်လေပထမတန်းမှာပဲမယုံရင်မေးကြည့်ပါလားမမှန်ရင်လက်ဖြတ်ခံနိုင်ပါတယ်လို့ပြောတဲ့ဒီတော့တထေးကြီးကပုံနာကြီးကိုခေါ်တော့တာပေါ့ပုံနာကြီးကလည်းဟန်ကြီးပန်ကြီးနဲ့မနေ့ကတော့ကျွန်တော်ကိုသတိမရဘူးဒီနေ့မြင်းပြောက်မှတော့ကျွန်တော်ကိုခေါ်တယ်ပေါ့လေလို့ပြောတဲ့တထေးကလည်းလေကြိုကလေးသွေးပြီးအေးကွယ်မတော်လို့မေ့သွားတာပါစိတ်မရှိပါနဲ့မြင်းပြောက်တဲ့အကြောင်းကိုဟောဆန်းပါအောင်လို့ပြောတဲ့အဲ့ဒီအခါမှာပုံနာဟာဟန်တလုံးပန်တလုံးနဲ့မြေကြီးပေါ်ကိုလက်ညှိုးထောက်ပြီးကိုချစ်ဒီချစ်ဘေးတွေတွက်ချင်အောင်ဆောင်တော့တာပေါ့ပြီးတော့မှအိန္ဒိယကြီးကြီးထားပြီးဟောတာကိုဘေးတွေသုံးပုံရဲ့အလိုအားဖြင့်ဆိုရင်သရိုးသားရဲ့မင်္ဂလာမြင်းကိုခိုးသူတို့ကအကာလညအခါမှာခေါ်ဆောင်သွားပြီးဤအရက်မှမြောက်ဖက်မျက်နာရွာစည်းရိုးခြုံွယ်မှာဖုံးဝက်ထားကြတဲ့နေမဝင်ခင်သွားရောက်ယူဆောင်ပါမှကို့မြင်းသည်သူ့မြင်းမဖြစ်ခင်ရှိမှာပါလို့တထေးကြီးကိုဟောတာကိုခေါ်တဲ့အတိုင်းပဲသွားရှာကြတော့မြင်းကိုတွေးကြတာပေါ့အဲ့ဒီခါမှာလူတွေကပုံနာကိုချီးမွမ်းကြတဲ့တထေးကလည်းလက်ပါးစီအနေနဲ့မထားတော့ပဲပညာရှိကြီးအနေနဲ့ကြွေးမွေးပြုစုစောက်ရှောက်ထားတဲ့တနေ့ကျတော့ရှင်ဘီရင်ကြီးရဲ့နန်းတော်တဲကကြောက်တံပဒမြားတွေကိုလူခိုးလို့ပျောက်ပါလေရောတခိုးကိုလိုက်လံစုံစမ်းလို့မရတဲ့အခါမှာရှင်ဘီရင်ကြီးကပုံနာကိုခေါ်ပြီးဘေးတွင်တွက်ခိုင်းတာပေါ့ဒီတော့ပုံနာဟာအကြံရခတ်တာနဲ့မနှက်ပြန်မိုးတောက်ခါမှမင်္ဂလာရှိတဲ့အချိန်မှာဟောပြရစီဖျားလို့လျှောက်ထားတဲ့အဲ့ဒီအခါမှာရှင်မင်းကြီးကလည်းပုံနာကိုအဆောင်တော်တစ်ခုထဲမှာနေစေတဲ့အဆောင်ချက်တွေကလည်းအပြင်ဘက်ကနေစောင့်နေကြတာပေါ့
တက်ချင်အောင်ဆောင်နေတဲ့ပုံနာလဲအများကြီးစိတ်ညစ်တာပေါ့လေအဲ့ဒီနန်းတော်ထဲမှာအပြူတော်တယောက်ရှိတဲ့သူ့နာမည်ကမိရှာလို့ခေါ်တယ်မြန်မာလူတော့မေရှာပေါ့လေပါဇက်သေးကရှာပေါ့လက်စားတက်တော့နန်းတွင်းကကြောက်တံပနဲ့များတွေကိုခိုးတာကသူ့ကိုအခုပညာရှိပုံနာကိုရှင်ပြင်ကခေါ်ပြီးမေးတယ်ဆိုတော့မေရှာလဲစိတ်ပြီးကြောက်လာတာပေါ့အဲ့ဒါကြောင့်ပုံနာနေတဲ့အဆောင်တော်နာကိုသွားပြီးတိတ်တိတ်ခိုးချောင်းတဲ့အဲ့ဒီအခိုက်မှာစီဦးထောပတ်ကြိုက်တတ်တဲ့သူ့ရှာကိုပုံနာကအပြစ်တင်နေတာကိုဟဲ့ရှာဟဲ့ရှာဒီတစ်ခါသေရွာသွားဖို့ပြင်ပြီးတော့လို့ထပ်ပြန်တလဲလဲရွတ်ဆိုပြီးအပြစ်တင်နေတဲ့အဲ့ဒါကိုအပြူတော်မေရှာကကြားတော့ငါခိုးတာကိုသိသွားပါပြီဆိုပြီးအဆောင်တော်ထဲကိုကြောက်ကြောက်လန့်လန့်နဲ့ဝင်လာတဲ့ရောက်တော့ပုံနာကြီးခြေထောက်ကိုဖတ်ပြီးငိုတာပေါ့အိုပုံနာကြီးကြောက်တံပတံများတွေကိုကျွန်တော်မှခိုးမိတာမှန်ပါတယ်။ဥယျာဉ်တော်ထဲကတလဲပင်အောက်မှာမြုပ်ထားပါတယ်လို့ဖွင့်ပြောတာပေါ့။အဲ့ဒီတော့ပုံနာကဟန်တလုံးပန်တလုံးနဲ့"အိုးငါအကုန်သိပါတယ်ပြောနေဖို့မလိုပါဘူး။ငါကအရင်ကဖြစ်လာတာကိုလည်းသိတယ်အခုဖြစ်တာကိုလည်းသိတယ်နောက်ဖြစ်လာမှာကိုလည်းသိတယ်။အခုမဲမင်းကရှစ်ခိုးတောင်းပန်နေတာမို့မဲမင်းကိုအပြစ်လွတ်မယ်။ငါကိုသာရှိသမျှငွေကလေးရွှေကလေးနဲ့ကတော့"လို့ပြောလိုက်တဲ့အဲ့ဒီလိုနဲ့ရှင်ပြန်ကြီးရဲ့ကြောက်တံပတံများတွေကိုပြန်တွေ့တော့တာပေါ့လေပုံနာလဲစုတော်လက်တော်တွေရပြီးနမဲတိတ်ကြီးသွားတာပေါ့ဒါပေမဲ့သူ့စိတ်ထဲမှာတိတ်တိတ်ကြိတ်ပြီးကြောက်နေတာကကံကောင်းထောက်မှလို့ဒီတစ်ခါငါလွတ်သွားပြီနောက်တစ်ခါဆိုရင်တော့အခက်ပါပဲလို့ဆိုတဲ့အဲ့ဒီရှင်ပြန်ကြီးမှာပညာရှိအမတ်ကြီးတစ်ပါးရှိတဲ့အမတ်ကြီးကပုံနာကိုတဲပြီးမယုံဘူးဒါကြောင့်ရှင်ပြန်ကိုတိုးတိုးလျှောက်တဲ့အရှင်မင်းကြီးဒီပုံနာဟာဘေးရင်သုံးပုံတက်တယ်ဆိုပေမဲ့ဘေးရင်ကျန်းတွေကိုဖက်ရွတ်လေ့လာနေတာမတွေ့ရဘူးဟန်ဆောင်ပြီးလိန်လေလှဲ့ဖျားနေတယ်ထင်ပါတယ်စုံစမ်းကြည့်ရင်တင့်တော်မယ်လို့ထင်ပါတယ်လို့ရှောက်တဲ့ဒီတော့ရှင်ပြန်ကြီးလဲတောက်တော်ရည်တကောင်တစ်ခုတည်းကိုဖားကလေးတကောင်ထည့်ပြီးတကောင်ဖုံးနဲ့ပိတ်ထားတော့တာပေါ့ပြီးတော့ပုံနာကိုခေါ်ပြီးကဲပုံနာကြီးတကောင်းထဲမှာဘာရှိရဲဆိုတာကိုဟောနိုင်ရင်ဆုလက်ကြီးစွာပေးသနာတော်မူမယ်လို့မိန့်တော်မူတဲ့အဲ့ဒီခါမှာပုံနာလဲအလိန်ပေါ်တော့မှမို့တိတ်ကြောက်တာပေါ့တိတ်ကြောက်နေတုန်းဘာမဆိုင်ညာမဆိုင်နဲ့သူ့ဖေကသူ့ကိုငငယ်တုန်းကပြောင်ပြီးခေါ်တဲ့ငယ်နမယ်ကိုသွားတတိယတဲ့အဲ့ဒီနမယ်ကငရွှေဖားတဲ့အဲ့ဒါနဲ့သူ့နမယ်ကိုသူခေါ်ပြီးညီးတော့တာပေါ့တကောင်းထဲကတောက်တော်ကြီးစိတ်စိတ်အေးပါပြီအေးပေတော့လဲငရွှေပါပူပင်တော့ကများလို့ညှိရှာတဲ့အဲ့ဒါကိုကြားတော့လူတွေကတိတ်သဘောကြတာပေါ့မှန်တယ်ဟေ့ဒီပုံနာကြီးဘေးရင်တိတ်မှန်တာပဲလို့ဝိုင်းပြီးအော်ဟစ်ကြတာပေါ့ရှင်မြင်းကြီးကလည်းအဟုတ်မှတ်တာပေါ့အဲ့ဒါကြောင့်ပုံနာကိုစုတော်လက်တော်ကြီးအနေနဲ့ရွာသုံးရွာအပိုင်စားပေးတဲ့ရွှေတွေငွေတွေဝေါ်တွေရင်တွေလဲတနာတော်မူတဲ့ဒီလိုနဲ့ပုံနာလဲလူမိုက်ကံကောင်းဖြစ်ပြီးဖုံးတကူကြီးလာလေတော့တည်းတဲ့ပုံမြင်လေးကတော့ဒါပါပဲရှင်ဒီပုံမြင်လေးကအိန္ဒိယပုံမြင်လေးဖြစ်ပါတယ်နားဆင်ပေးကြတဲ့တို့အညာပရိသတ်ကြီးကိုကျေးဇူးအများကြီးတင်ပါတယ်ရှင်အားလုံးပဲမင်္ဂလာပါရှင်ဒီကနေ့မှာတော့ဆရာမင်းသူဝင်ရဲ့ခလေးပုံမြင်များစာအုပ်ထဲကသူငယ်ဆိုတဲ့ပုံလေးလေးကိုပြပြသွားမှာဖြစ်ပါတယ်သူငယ်တစ်ခါတုန်းကသူငယ်သေးသေးလေးတကောင်ရှိတဲ့သူဟာခြေောက်ကလေးတွေခနော်နေခနော်နဲ့နဲ့ပဲဟိုခုံဒီပေါက်လုပ်ပြီးအင်မတန်ပျော်ရွှင်တဲ့တနေ့ကျတော့သူ့ဖွားစီကိုသွားလဲမယ်ဆိုပြီးထွက်လာတာလမ်းမှာတော်ခွေးတကောင်နဲ့တိုးပါလေရောတော်ခွေးကလည်းတလုတ်စာလောက်ပဲရှိတဲ့သူငယ်လေးကိုကြည့်ပြီးသူငယ်သူငယ်ဟဲ့သူငယ်မင်းကိုငါစားရတော့မယ်လို့ပြောတဲ့ဒါပေမဲ့သူငယ်လေးကလည်းဆွေကနေတစ်ချက်ခုံပြီးဟော့တီလိုဆိုလိုက်ပါတော့တယ်အဖွားအိမ်ကိုကျုပ်သွားမယ်ဝါတော့အခါမှကွယ်ကျုပ်အသားကိုဝါလို့ရဲစားလိုက်ပါတော့ဟဲ့တော်ခွေးဟာဒီတော့အင်းဟုတ်သားပဲလို့အောက်မိတာနဲ့လွတ်လိုက်တဲ့တော်ကလေးသွားပြီးတဲ့အခါမှာတော့လရကြီးတကောင်နဲ့တွေ့ပြန်ပါလေရောလရကြီးကတော့တလုတ်စာလောက်ရှိတဲ့သူငယ်လေးကိုတွေ့ပြီးတဲ့အခါမှာတော့
သုံးငယ်သုံးငယ်ဟေ့သုံးငယ်မင်းကိုငါကစားရမယ်လို့ပြောတဲ့ဒီတော့လေသုံးငယ်ကလေးဟာဆွေကနေတစ်ချက်ခုန်ထည့်ပြီးဟောဒီလိုဆိုလိုက်ပြန်ပါတယ်အဖွားအိမ်ကိုကျုပ်သွားမယ်ဝါတော့အခါမှာကွယ်ကျုပ်အသားကိုဝါလို့ရဲစားလိုက်ပါတော့ဟဲလရကြီးကဒီတော့အဟုတ်သားပဲလို့အောင်းမိတာနဲ့လှွက်လိုက်ပြန်တဲ့ဒီလိုပဲသူဆက်သွားတော့လမ်းမှာကြားကြီးကိုလည်းတွေ့တယ်ဝင်းပလေကြီးကိုလည်းတွေ့တယ်ခွေးကြီးနဲ့လင်းယုံငှက်ကြီးတို့ကိုလည်းတွေ့တဲ့အဲ့ဒီအကောင်ကြီးတွေကလည်းတလုံးစာလောက်ရှိတဲ့သုံးငယ်လေးကိုကြည့်ပြီးသုံးငယ်သုံးငယ်ဟဲ့သုံးငယ်မင်းကိုငါကစားရမယ်လို့ပြောကြတဲ့ဒါပေမဲ့သုံးငယ်လေးကတော့ရှေးကနေတူပဲစိတ်ကနေတစ်ချက်ခုန်ပြီးဟောဒီလိုဆိုလိုက်ပါတဲ့အဖွားအိမ်ကိုကျုပ်သွားမယ်ဝါတော့အခါမှကွယ်ကျုပ်အသားကိုဝါလို့ရဲစားလိုက်ပါတော့ဟဲ့တဲ့နောက်ဆုံးတော့သုံးငယ်ဟာသူ့အဖွားအိမ်ကိုရောက်သွားတော့တာပေါ့အဖွားကိုတွေ့တယ်ဆိုရင်မမျက်မဆိုင်မင်းနဲ့ပြောလိုက်တဲ့အဖွားကကျွန်တော်ကိုဝါအောင်လှုပ်ပေးမယ်လို့ဂတိပေးခဲ့တယ်ဂတိကိုဖျက်လို့မကောင်းဘူးဒါကြောင့်ကျွန်တော်ကိုစပတ်ဘုတ်ထဲမှာထားဆန်းပါလို့ဆိုလိုက်တဲ့ဒီတော့သူ့အဖွားကသူ့ကိုစပတ်ဘုတ်ထဲမှာထည့်ထားတော့တာပေါ့သူကလေးဟာအတော်အစားကြီးတဲ့တစ်ချိန်လုံးစပါးတွေကိုတဝါတဲ့ဝါပြီးစားလိုက်တာသူ့ကိုကလေးဟာပုတ်ကလေးဖြစ်ပြီးမလုံနိုင်မရှားနိုင်ဖြစ်လာတော့တဲ့ဒီတော့သူ့အဖွားကကဲငါမြေဂတိပေးထားခဲ့တဲ့အတိုင်ဝါပြီးမဟုတ်လားသွားပြီတော့လို့ပြောလိုက်တဲ့သူကလေးဟာအိမ်ပြန်ရင်လမ်းမှာတတဝါကြီးတစ်ကောင်ကောင်နဲ့တွေ့မှာပဲတွေ့ရင်သူတို့အစားကိုခံရတော့မှလို့သိတာနဲ့အဖွားရဲ့ကျွန်တော်ညီကလေးတေတုံးကဆုတ်ထားတဲ့တရေနဲ့ဒိုးဘက်ကလေးချက်ပေးပါလားဒီတော့ကျွန်တော်ဒိုးဘက်ထဲမှာဝင်နေပြီးလှိမ့်သွားရင်ဘယ်သူမှမသိလို့အိမ်ကိုကောင်းကောင်းပြန်ရောက်မှာပေါ့လို့ပြောလိုက်တဲ့အဲ့ဒါကြောင့်သူ့အဖွားကဒိုးဘက်ကလေးချက်ပြီးအထဲမှာနေလို့ကောင်းအောင်သုံးမွေးနုနုကလေးတွေကိုထည့်ပေးလိုက်ပါတော့တယ်သူကလေးလဲဒိုးဘက်ထဲမှာစိန်နဲ့ဝင်ပြီးလှိမ့်သွားတော့တာပေါ့လှိမ့်သွားလို့မကြခင်မှာပဲလင်းယုံကြီးနဲ့သွားတိုးတာပေါ့ဒီတော့လင်းယုံကြီးကမေးတဲ့ဒိုးဘက်ငယ်ဒိုးဘက်ငယ်သူကလေးဘမရှိပါတယ်ပြောစမ်းပါလားကွယ်လို့လင်းယုံကြီးရဲ့အတန်ကိုကြားတော့သူငယ်ဟာဒိုးဘက်ထဲကနေပြီးပြောလိုက်တဲ့သူငယ်ကလေးတကောင်ရဲ့မိဘုံတဲကိုကြာသွားတယ်တင်လဲသူ့လိုပါပဲကွယ်မိဘုံနဲ့ကိုကြားလိုက်မယ်တုနန်တဲ့နန်တုနန်တဲ့နန်ဒီတော့လင်းယုံကြီးလဲသူ့အစာပျောက်သွားလို့စိတ်ပြက်ပြီးတကောင်နဲ့မှိုင်ကြံရိတ်ခဲတော့တာပေါ့သူငယ်ကတော့ဝမ်းထဲမှာကြိတ်ရဲပြီးတုနန်တဲ့နန်တုနန်တဲ့နန်လို့ဆိုပြီးလှိမ့်သွားပြန်တဲ့နောက်မှတွေ့တဲ့သတ္တဝါကြီးတွေကလည်းအရင်ကလိုပဲမေးတာပေါ့ဒိုးဘက်ငယ်ဒိုးဘက်ငယ်သူကလေးဘမရှိပါတယ်ပြောစမ်းပါလားကွယ်လို့အဲ့ဒီလိုမေးတိုင်းမေးတိုင်းသူငယ်ကလည်းဟောဒီလိုပြန်ပြောတဲ့သူငယ်ကလေးတကောင်ရဲ့မိဘုံနဲ့ကိုကြာသွားတယ်တင်လဲသူ့လိုပါပဲကွယ်မိဘုံနဲ့ကိုကြာလိမ့်မယ်တုနန်တက်နန်တုနန်တက်နန်လို့နောက်ဆုံးတော့ခွေးကြီးနဲ့သွားတွေ့တယ်တော့ခွေးကြီးကမျက်နှာပေါက်ခတ်ဆိုးဆိုးနဲ့မေးလိုက်တဲ့ဒိုးဘက်ငယ်ဒိုးဘက်ငယ်သူကလေးဘမရှိပါတယ်ပြောစမ်းပါလားကွယ်လို့သူငယ်လဲဒိုးဘက်ထဲမှာသူ့မွေးပေါ်အိပ်ပြီးဇင်ကလေးနဲ့ပြန်ဖြေလိုက်တဲ့သူငယ်ကလေးတကောင်ရဲ့မိဘုံနဲ့ကိုကြာသွားတယ်တင်လဲသူ့လိုပါပဲကွယ်မိဘုံနဲ့ကိုကြာလိမ့်မယ်တုနဲ့အဲ့လိုဖြေလို့မှမဆုံးသေးဘူးတော့ခွေးကြီးကသူ့အတန်ကိုရိတ်မိသွားတာနဲ့ကဲနင်ကပုံးနေလို့လွတ်မယ်မှတ်သလားထွက်ခဲလို့អော်ထဲလိုက်ပြီးတဲ့အခါမှာတော့ဒိုးဘက်ငယ်ရဲ့တရေကိုစုပ်ဖြဲပြီးသုံးငယ်ကိုကိုက်စားလိုက်ပါလေရောတဲ့ဒီသုံးငယ်ဆိုတဲ့ပုံမြင်လေးဟာအိန္ဒိယပုံမြင်လေးဖြစ်ပါတယ်နားဆင်ပေးကြတဲ့ဒို့အညာပရိသတ်ကြီးကိုကျေးဇူးတင်ပါတယ်ရှင်